ရမန်နိုင်ငံသူနိုင်ငံသားများကိုယ်စိတ်နှပါဘေးကင်းလုံခြုံကြပါစေလို့ PTVB အဖွဲ့သားများကဆုတောင်းလိုက်ရပါတယ်ဒီကနေ့ PTVB ရဲ့သတင်းစီစဉ်များကိုစတင်တင်ပြပါတော့မယ်ခင်ဗျာကျွန်တော်ຫນွေဥလွင်ပါ ခုပထမဆုံးအနေနဲ့အမျိုးသားညီညွတ်ရေးအဆိုရပြည်တော်စုစည်ရင်းစစ်ချုပ်ဦးတိုးအောင်နဲ့တရားစင်တဲ့စွမ်းရုံဝင်ကြီးဌာနပြည်တော်စုဒုဝင်ကြီးဦးမော်ထွန်းအောင်တို့ကိုပြည်တော်စုလှ ột တော်ကုစားပြူကောမတီကအတီးပြူခန့်အပ်ပြီးကျန်းသစ္စာချိန်ဆူခဲ့ကြတဲ့တင်ဒင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့2022ခုနှစ်ဇူလိုင်လ26ရက်နေ့မနက်ပိုင်းမှာပြည်တော်စုလှ ột တော်ကုစားပြူကောမတီကအမျိုးသားညီညွတ်ရေးအဆိုရဖွဲ့မှတာဝန်ထမ်းဆောင်ကြမဲ့ပြည်တော်စုစည်ရင်းစစ်ချုပ်ဦးတိုးအောင် ပြည့်စင်တဲ့စွမ်းရုံဝင်ကြီးဌာနပြည်တော်စုတွေ့ဝင်ကြီးဥမ္မော်ထုံအောင်တို့ကိုအတီးပြုတ်ခန့်အကြောင်ညင်ညာချက်တစ်ဆောင်ထုတ်ပြန်ခဲ့ကတဆက်တည်းမှာပဲပြည်တော်စုလှတ်တော်ကုစားပြူကော်မတီရှေ့မောက်မှကျန်းသစ္စာချိန်ဆိုခဲ့ကြပါတယ်။ဒီကျန်းသစ္စာချိန်ဆိုပွဲအခမ်းအနားကိုအစီအစဉ်9ရက်နဲ့ကျင်းပသွားပြီးပြည်တော်စုလှတ်တော်ကုစားပြူကော်မတီဥက္ကဋ္ဌဦးအောင်ကြည်ညွန့်နဲ့အတွင်းရေးမှူးအဖွဲ့ဝင်များကျန်းအဖွဲ့ဝင်များရှေ့မောက်မှကျန်းသစ္စာချိန်ဆိုခဲ့ကြတာပါ။ပြည်တော်စုလှတ်တော်ကုစားပြူကော်မတီဥက္ကဋ္ဌဦးအောင်ကြည်ညွန့်ကဒီကနေ့ကျန်းသစ္စာချိန်ဆိုသူတွေဟာ ကိုယေးရိတ်ခါလာစာအဆောင်ယောင်တွေကိုမျှော်လင့်လို့မဟုတ်ဘဲယင်းဆိုင်ဂျုံတွဲ့ရနိုင်တဲ့အနေအမျိုးမျိုးကိုယင်းဆိုင်ကြရမယ်ဆိုတာတည်တည်နဲ့အမိနိုင်ငံနဲ့နိုင်ငံသားအားလုံးရဲ့အကျိုးစီးပွားကိုစွန်းစွန်းတမန်ဆောင်ရွက်မယ်ဆိုတဲ့ခိုင်မာတဲ့ယုံကြည်ချက်ခိုင်မာတဲ့တတိနဲ့ရှေ့တန်းစစ်မျက်နှာကိုခုံဝင်လာကြတဲ့အတွက်လေးစားကြောင်အတိအမှတ်ပြုပြောဆိုခဲ့တယ်လို့တော်လန်ရေးအောင်ပွဲဟာလက်ကမ်းအလိုမှရှိနေတယ်လို့မှတ်စာနိုင်ပေမဲ့လွယ်လွယ်ကူကူရရှိနိုင်မှာမဟုတ်ဘဲအင်အားဆိုင်ထုတ်ရမှာကြီးအများကြီးကြံသေးကြောင်း အောင်ဝဲနီလာလေးလေးစိန်ခေါ်မှုချီလာလေးလေးဖြစ်တဲ့အချိန်မျိုးမှာအမီးနိုင်ငံရဲ့အချိုကျဲစုကိုထန်းဆောင်ရန်ငါတို့ကတိတစ္စာပြုထားတဲ့သူတွေဖြစ်တဲ့ဆိုတဲ့စိတ်ဓာတ်နဲ့မိမိကိုယ်ကိုအားပေးနှိုးဆော်ပြီးလုံလောက်သောဝိရိယလုံလောက်သောဇွဲလုံလောက်သောတတ္တိလုံလောက်သောအသိဉာဏ်ပညာတို့နဲ့ကြိုးစားဆောင်ရွက်တိုင်းတိုက်တွန်းပြောကြားသွားခဲ့ပါမယ်ခင်ဗျာ ဆလဘီအချမ်းပတ်စစ်ကောင်စီကအာဏာသိမ်းပြီးနိုင်ငံရေးမတည်ငြိမ်မှုတွေနဲ့ကိုဗစ်ကပ်ရောဂါကူးစက်မှုမြင့်တက်နေချိန်မှာမြမစီဝါရီဟာဆက်ရှိရခိုင်တို့အထီကြာဆင်းခဲ့တဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စစ်အာဏာသိမ်းပြီးနိုင်ငံရေးမတည်ငြိမ်မှုတွေနဲ့ကိုဗစ်ကပ်ရောဂါကူးစက်မှုမြင့်တက်နေချိန်မှာပဲအခုနှစ်အတွင်းမြမစီဝါရီဟာဆက်ရှိရခိုင်တို့အထီကြာဆင်းနိုင်တဲ့လှုပ်ခံပန်းကြောင့်ကဘာပံကထုတ်ပြန်လိုက်တာပါ လာမဲလာတွင်မှလည်းစီးပွားရေးအကျက်တဲပူဆိုးလာနိုင်ပြီးအလို့အကင်တသန်းလောက်ဆုံးရှုံးနိုင်တယ်လို့ဒီနေ့ဇူလိုင်လ26ရက်နေ့ကဘာပံကထုတ်ပြန်တဲ့မြန်မာ Economic Monitor အစီရင်ခံစာမှာဖော်ပြထားပါတယ်။နိုင်ငံတော်အတိုင်းအမြန်ပတ်ကုတ်ဒေါ်အောင်ဆန်းစုကြည်ဥဆောင်တဲ့ရပ်သားစုရအုပ်ဖြုတ်ချပြီးစစ်တပ်ကအာဏာသိမ်းလိုက်တဲ့ဖေဖော်ဝါရီလ1ရက်နေ့ကတည်းကမြန်မာပြည်သူတွေဟာကရယောဂဗေးဒါမကအာဏာရှင်ဖိနှိပ်မှုဒဏ်ကိုပါကြံ့ကြံ့နေရှင်ဆိုင်နေရတာပါ။ဒါအပြင်ကဘာလုံးဆိုင်ရာစီးပွားရေးအဆင့်တတ်မှတ်ချက်တွေကိုတွက်ဆခဲ့တဲ့ Page Solution ရဲ့ဇွန်လတွက်ကိန်းအရ ခုနှစ်အတွင်းမှာမြမစီပွားရေး20ရာခိုင်နှုန်းအထိကျဆင်းနိုင်နေတယ်ဒါမှမဟုတ်စတမာလကုန်မှတိထပ်ပိုကျဆင်းနိုင်တယ်လို့ခန့်မှန်းထားပါတယ်။မီလာနဲ့ဇွန်လကတချို့ဒေတာတွေမှာတည်ငြိမ်တဲ့ရှေ့ပြေးလက္ခဏာတွေတွေ့နေကြချိန်မှာပဲစီပွားရေးလေဘမှုတ်တစ်ခုလုံးကတော့အင်မတန်အားနည်းနေတယ်။ပြီးတော့ဇူလိုင်လနောက်ပိုင်းမှာစီပွားရေးထပ်ကျနိုင်တယ်လို့ကမ္ဘာပိုင်းမြန်မာနိုင်ငံဆိုင်ရာအကြံတမ်းစီပွားရေးပညာရှင်ကင်အလန်အက်တွတ်ကပြောကြားခဲ့ပါတယ်။ ကယောဂါကမြမစီဝါယေဘော်ထတ်တွရိုက်ခတ်စီပြီးပြည်သူတွေရဲ့အသက်ရှင်ယက်ဒီရေနဲ့စာဝတ်နေရေကိုပါချိမ့်ချောက်လာနေတယ်လို့လေကပ္ပံကဆိုပါတယ်စေအာနာတင်းပြီးနောက်ပိုင်းလောက်စားဆီစေးထတ်ဝက်မြင့်တက်လာတာမြမကြံ့ငွေတန်ဖို့ချဆင်းတာစားနယိုက်ခါရှားပါမှုကြီးထွားလာတာအလုလက်မဲ့နှုန်းမြင့်တက်လာတာစရတဲ့အကြောင်းအရာတွေကိုလည်းအစီရင်ခံစာမှာထည့်တွင်းဖော်ပြခဲ့တာတွေ့ရပါတယ် အာနာသိမ့်မှုစန့်ကျင်ရေးကော်မတီကိုရီးယားကဦးဆောင်ပြီး၅နိုင်ငံအတွက်၅ရက်ရေလှုပ်ရှားမှုကိုစတင်လိုက်တဲ့တဲ့ရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။၅နိုင်ငံအတွက်၅ရက်အစီအစဉ်မှာပါဝင်ပြီးအာနာရှင်ကိုစန့်ကျင်တော်လှန်ရမှာအားလုံးအတူတူပါဝင်ကြဖို့အာနာသိမ့်မှုစန့်ကျင်ရေးကော်မတီကိုရီးယားကဖိတ်ခေါ်ထားတာဖြစ်ပါတယ်။အဆိုပါလှုပ်ရှားမှုကို1 day challenge လို့အမည်ပေးထားပြီးအာနာရှင်စနစ်ကိုအပြည့်အပြည့်ချိန်မုံဖို့အတွက်ကိုယ့်ရဲ့တလာတာအတွင်းကတရက်စာဝင်းကိုလှဆင်လူလန်းတိုင်းတဲ့အစီအစဉ်မှာ မြန်မာနိုင်ငံမှာစစ်အာဏာရှင်အမြင့်ပြတ်ချုပ်ငိမ်းပြီးပြည်သူအလုံးလူလားတဲ့ Federal Democracies နဲ့တရှိໄຂမြေကြီးတွေယခုစင်နှွဲလျက်ရှိတဲ့လူဦးတော်လိုင်းရေးမှာ NUG ဟာနိုင်ငံရေးအရ၎င်းလက်တွဲအာဏာရှင်သုံးရေးအရ၎င်းအင်အားတောင်းတင်းခိုင်မာပြီးအစိုးရရန်နေရာလေပတ်နေနိုင်မှုအလွန်ရင်ကြီးကြောင်း ထို so, so ့သ so, ို့အစိုးရရန်ရည်အားလက်ပတ်နိုင်ရေးအတွက်နိုင်ငံသားတွေကထောက်ပံ့တဲ့ဘန္ဒာယံပုံကြီးရရှိရေးဟာလည်းထက်တူရည်ကြီးကြောင်း။ထားကြောင့်နိုင်ငံသားတိုင်း NGO တို့ဘန္ဒာယံပုံကြီးထောက်ပံ့ရန်မဖြစ်မနေလိုအပ်ပါကြောင်းကို One Day Challenge လှုပ်ရှားမှုဆိုင်ရာထုတ်ပြန်ချက်ထက်မှဖော်ပြထားတာကိုတွေ့ရပါတယ်။အဲ့ဒီလှုပ်ရှားမှုကလည်းရရှိလာတဲ့လူငွေတွေကိုအမျိုးသားညီညွတ်ရေးအစိုးရ NGO ကိုလှူဒန်းသွားမှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာပါဝင်ပါတယ်။ โค้ดเนี่ยตะหนิราวินหน่วยกูบัญอ account 1005204159474ကိုပေးပို့လှူဒန်းပြီး 1, 1, 0 0 1 4 4 gu gu day challenge မှာပါဝင်ကြောင်းဖုန်း message ပေးပို့မယ်ဆိုရင်ဂံပြုလှော်ပြန်လဲပေးပို့သွားမယ်လို့လဲဆိုပါတယ်ခင်ဗျာ